ဘုရားယရနာနဲ့ပတ်သက်လို့ဥစွာပထမပြောကြလိုတဲ့အချက်ကတော့ဒီဗုဒ္ဓဆိုတဲ့မြတ်စွာဘုရားပေါ့အဲ့ဒီမြတ်စွာဘုရားဟာဒီနေ့ပရဟိတခေလို့ခေါ်နေတဲ့အများအကျိုးထမ်းရွက်သေးဖို့နေတဲ့ခေတ်မှာဗုဒ္ဓမြတ်စွာဟာအမြင့်မြတ်ဆုံးအထူးကြဆုံးသောပရဟိတပုဂ္ဂိုလ်ကြီးဖြစ်တယ်ဆိုတဲ့အချက်ပါပဲเนาะအဲအဲ့ဒါကတော့ဗုဒ္ဓမြတ်စွာဟာဘုရားအဖြစ်မရောက်ခင်ဟိုးလွန်ခဲ့တဲ့ကဘာပေါင်းများစွာကလေးကရှေးဘုရားရှင်များနဲ့တွေ့ဆုံခဲ့ရတယ်ဖူးမြင်ခဲ့ရတယ်အဲ့လိုဖူးမြင်ရတဲ့အချိန်မှာဒီဘုရားရှင်တို့ရဲ့အထံမှာအဲယဟန်ပြုပြီးတော့တရားတွေအားထုတ်လိုက်မယ်ဆိုလို့ရှိရင်သူကိုယ်တိုင်ကအာသောကုန်ခန်းယဟန္တာပုဂ္ဂိုလ်အဖြစ်ကိုအသာလေးနဲ့ရောက်နိုင်ပါတယ်။နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်ပါတယ်။အဲဒီလိုမျက်မှောက်ပြုသွားနိုင်မိမယ်လည်းပဲမြတ်စွာဘုရားအလောင်းတော်ကငါတယောက်တည်းဒီလိုနိဗ္ဗာန်ကိုယူရတဲ့အတွက်ဘာအကျိုးရှိမလဲ။အဲကိုယ်ကိုယ်တိုင်ဘုရားဖြစ်အောင်ကြိုးစားအားထုတ်ပြီးတော့နတ်လူတ attva အားလုံးကိုနန္ဒရာဝဆင်းရဲတဲ့ကနေပြီးတော့ကေမချွေချွတ်နိုင်ပို့ပြီးတော့အဆင်ပြေမယ်ပို့ပြီးတော့ကောင်းမွန်မြင့်မြတ်မယ်လို့အဲ့ဒီအနေနဲ့အဲကိုကိုတိုင်ချက်ချင်းရနိုင်တဲ့နိဗ္ဗာန်ချမ်းသာကိုမယူဘဲနဲ့ဆွန့်လွတ်ပြီးတော့ဖျားဖြစ်အောင်ကြိုးစားအားထုတ်ခဲ့တာဖြစ်ပါတယ်ကေမေဧကေနတိဏေနပုရိသေနသာမဒသီနာဗုဒ္ဓဘာဝံဂဟိတဝါနတန္တာရတန်သဒေဝကံတဲ့ငါဟာအစွမ်းတတ္တိရှိတဲ့ယောက်ျားတယောက်ဖြစ်တယ်အစွမ်းတတ္တိရှိတဲ့ယောက်ျားကအများအကျိုးဘာမှမထမ်းရွက်မသေးဘူးပဲနဲ့ကိုတယောက်သေးနိဗ္ဗာန်ယူသွားတဲ့အတွက်ဘာလုပ်မှလဲဘာအကျိုးရှိမှလဲအဲ့ဒီလုံကနိဗ္ဗာန်ကိုမယူဘဲနဲ့ဖျားဖြစ်အောင်ကြိုးစားအားထုတ်မယ်ဖျားဖြစ်တဲ့အခါကျတော့မှနတ်လူနဲ့တကဝတ္တဝါအပေါင်းကိုဒီတန္တရာရေအရင်ကနေပြီးတော့ငါထုတ်ဆယ်ကဲတင်မယ်အဲ့ဒီလိုမြင့်မြတ်တဲ့စိတ်နဲ့ကြိုပမ်းအားထုတ်ခဲ့တာဖြစ်ပါတယ်ဒါကြောင့်အင်မတန်မှမွန်မြတ်တဲ့ပရဟိတသမားလို့ဒီလိုသိရှိပြီးတော့ကြီးညိုကြရမှာဖြစ်ပါတယ်ဗုဒ္ဓမြတ်စွာကိုကိုတိုင်အသာလေးရနိုင်တဲ့နိဗ္ဗာန်ချမ်းသာကိုဆွန့်လွှတ်ပြီးတော့ဖျားဖြစ်အောင်ကျိုးပန်းအားထုတ်ခဲ့တယ်ဖျားဖြစ်တဲ့အခါကျတော့သူရီမှန်းခဲ့တဲ့အတိုင်းပါပဲတတဝါတွေကိုတန်ត្រာဝဆင်းရဲကနေပြီးတော့ထုတ်ဆယ်ကဲတင်ခဲ့တယ်ဒါအင်မတန်မှထူးခြားတဲ့အချက်ဖြစ်ပါတယ်နောက်ဖျားဖြစ်တဲ့ဘဝကိုရောက်ပြီးဖျားဖြစ်တဲ့ဘဝရောက်တဲ့အခါကျတော့လည်းပဲဖျားဖြစ်ရာဖြစ်ကြောင်းဒုက္ခရစရိယာအကျင့်များကိုကျိုးကျိုးစားစားနဲ့ကြင့်ကြံအားထုတ်ခဲ့တယ်ဘသူနဲ့မှမတူတဲ့လုံလဝီရိယနဲ့ပြင်းပြင်းပြပြကျိုးစားအားထုတ်ခဲ့ပါတယ်ဒီတော့ဘုရားဖြစ်ကြောင်းအကျင့်ကောင်းနေကြင့်ကြံအားထုတ်တဲ့နေရာမှာလေးပဲနာမေအာစရိယောအဋ္ဌိသရီသောမေနဝိသတိလို့မြတ်စွာဘုရားမိန့်ကြားတော်မူခဲ့တဲ့အတိုင်းမြတ်စွာဘုရားမှာဆရာဆိုတာမရှိပါဘူးဆရာမရှိဘူးဒီသစ္စာလေးပါတရားကိုကိုယ်ကိုယ်တိုင်းပဲထိုးထွင်းပြီးတော့သိမြင်ခဲ့တာဖြစ်ပါတယ်မြတ်စွာဘုရားကကိုယ်တိုင်းထိုးထွင်းပြီးတော့သိမြင်ခဲ့တယ်ဆရာမရှိဘူးတလောကလုံးမှာတုဘက်ရှင်ဘက်ပြိုင်ဘက်ဖြစ်တဲ့ပုဂ္ဂိုလ်မရှိဘူးဒါလည်းပဲအင်မတန်ထူးခြားတဲ့ထူးခြားချက်ပါပဲပြီးတော့ဘုရားအဖြစ်ရောက်သွားပြီဘုရားအဖြစ်ရောက်လို့တရားများဟောကြားတဲ့အခါကျတော့လည်းပဲဗုဒ္ဓမြတ်စွာကဒီအနတ္တဒေသနာလို့ခေါ်တဲ့အဲ့ဒီတရားကိုကြိုးကြိုးစားစားနဲ့ဟောကြားတော်မူခဲ့ပါတယ်။ဒီအချိန်မှာလူလောကကြီးကြည့်လိုက်တော့အတ္တဝါဒတွေလွှမ်းမိုးနေတဲ့အချိန်ဖြစ်ပါတယ်။အတ္တဝါဒလွှမ်းမိုးနေတဲ့ငါငါငါဆိုတဲ့အတ္တဝါဒလွှမ်းမိုးနေတဲ့အချိန်မှာဗုဒ္ဓမြတ်စွာကအနတ္တဝါဒကိုဟောကြားတော်မူခဲ့အနတ္တဝါဒကိုဟောကြားတော်မူခဲ့တာဒါဗုဒ္ဓမြတ်စွာပွင့်တော်မူတဲ့အချိန်ကြမှာဒီအနတ္တဒေသနာကိုနာယူခွင့်ရကြတာဖြစ်ပါတယ်ဗုဒ္ဓမြတ်စွာမပွင့်တဲ့အချိန်မှာဆိုလို့ရှိရင်အနိစ္စဒုက္ခအနတ္တဆိုတဲ့
လက္ခဏာရေးသုံးပါးတွေကအနိစ္စနဲ့ဒုက္ခကိုပဲရံဖန်ရံခါနာကြားခွင့်ရကြတယ်အနတ္တဆိုတာကိုနာကြားခွင့်မရကြပါဘူးအနတ္တဆိုတဲ့စကားကိုကြားကိုမကြားခဲ့ကြရဘူးမြတ်စွာဘုရားပွင့်တော်မူတဲ့အချိန်ကြတော့မှဒီအနတ္တဆိုတဲ့စကားကိုကြားကြရတာဖြစ်ပါတယ်အဲ့ဒီလိုအင်မတန်မှကြားရနာရခဲ့တဲ့အနတ္တဒေသနာတဘာဝအမှန်တရားလေးဖြစ်တဲ့အနတ္တဒေသနာအဲ့ဒီဒေသနာတော်ကိုမြတ်စွာဘုရားကဟောကြားတော်မူခဲ့ပါတယ်။ဟောကြားတော်မူတဲ့အခါကျတော့အာလုံးကအလွယ်တကူနဲ့လက်ခံကြသလားဒီလိုလည်းမဟုတ်ပါဘူး။ဗုဒ္ဓမြတ်စွာပွင့်ပေါ်တော်မူတဲ့အချိန်မှာအတ္တဝါဒလွှမ်းမိုးနေတယ်။ဗြဟ္မဏတို့ရဲ့ဝါဒတွေကကြီးစိုးနေတယ်ဆိုတဲ့အခါကျတော့အဲ့ဒီဝါဒတွေကြားထဲကနေဗုဒ္ဓမြတ်စွာကတဘာဝအမှန်ဖြစ်တဲ့အနတ္တဝါဒကိုဟောကြားတော်မူခဲ့ရတာဖြစ်ပါတယ်เนาะအနတ္တဝါဒကိုဟောကြားတော်မူခဲ့တဲ့အတွေ့နတ်လူနဲ့တကဝတ္တဝါအလုံးဟာဒီအနတ္တဆိုတဲ့တဘာဝအမှန်တရားကိုကြားခွင့်နာခွင့်သိခွင့်ရခဲ့ကြပါတယ်အဲ့တော့အနိစ္စနဲ့ဒုက္ခဆိုတာကတော့စောစောကတည်းကအနေအချင်းကြားခဲ့ကြနာခဲ့ရရပြီအခုအနတ္တဆိုတဲ့တဘာဝအမှန်တရားကတော့ဗုဒ္ဓမြတ်စွာပွင့်တော်မူတဲ့အချိန်ကြာမှကြားကြရနာကြရတာဖြစ်ပါတယ်အဲ့ဒီလိုအားဖြင့်တခြားပုဂ္ဂိုလ်တွေမဟောကြားနိုင်တဲ့အနတ္တဒေသနာကိုဗုဒ္ဓမြတ်စွာကဟောကြားတော်မူခဲ့တယ်ဟောကြားတော်မူခဲ့တဲ့အတွက်တတ္တဝါတွေဟာအနိစ္စဒုက္ခတို့နဲ့တွဲပြီးတော့အနိစ္စဒုက္ခသာမကသေးဘူးအနတ္တလည်းပဲဖြစ်တယ်ဩဟောဒီလောကကြီးမှာရှိနေတဲ့ရုပ်တရားနာမ်တရားနှစ်ပါးဟာအနိစ္စဒုက္ခဖြစ်တယ်လို့အနတ္တလည်းပဲဖြစ်တယ်ဆိုတော့တဘာဝအမှန်တရားကိုသိခွင့်ရလာကြပါတယ်ပြီးတော့သစ္စာလေးပါးတရားကြားခွင့်နာခွင့်ရလာကြပါတယ်ပြီးတော့ဗုဒ္ဓမြတ်စွာကိုစတုသစ္စာဝိတုသစ္စာလေးပါးကိုသိတတ်တဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုဂုံပြုကြအဲ့လိုဂုံပြုကြတဲ့အခါကျတော့စတုသစ္စာဝိတုသစ္စာလေးပါးသိတယ်ဆိုတာမြတ်စွာဘုရားတို့သာမကဘူးပိစေကဗုဒ္ဓအရှင်မြတ်ဒီလည်းပဲသစ္စာလေးပါးသိတာပဲယဟန္တာပုဂ္ဂိုလ်ဒီလည်းပဲသစ္စာလေးပါးသိတာပဲကျန်တဲ့အရိယာပုဂ္ဂိုလ်ဒီလည်းပဲသစ္စာလေးပါးသိတာပဲအဲ့တော့သစ္စာလေးပါးသိတာချင်းအတူတူဗုဒ္ဓမြတ်စွာကိုစတုသစ္စာဝိတုလို့ဒီလိုဂုံပြုတာသင့်တော်ပါမလားလို့အဲ့ဒီလိုလည်းပဲမေးကြတဲ့အခါကျတော့သင့်တော်ပါတယ်တဲ့သတုသစ္စာဝိတုဆိုတဲ့ဂုံပုတ်ချင်းတူပေမဲ့လည်းပဲမြတ်စွာဘုရားတို့ရဲ့သစ္စာလေးပါးသိမှုကြတော့ပိစေကဗုဒ္ဓတို့ယဟန္တာအရှင်မြတ်တို့တဲ့ထူးကြပါတယ်ဘယ်လိုထူးကြသလဲဗုဒ္ဓမြတ်စွာကဒီ1500ကိလေသာကိုပယ်တတ်တဲ့နေရာမှာဝါသနာနဲ့တကွာပယ်တတ်ပါတယ်ဝါသနာနဲ့တကွာပယ်တတ်ကျန်တဲ့ပုဂ္ဂိုလ်တွေကဝါသနာနဲ့တကွာမပယ်တတ်နိုင်ဘူး1500ကိလေသာကိုဒီတိုင်းပဲရိုးရိုးပယ်တတ်နိုင်တာဝါသနာကိုမပယ်နိုင်ဘူး။ဘုန်းကြီးတို့မြတ်စွာဘုရားပြီးလို့ရှိရင်ပညာအရာမှာဣတရေရတော်မူတဲ့လက်ရာယံဧကတာဝကရှင်သာရိပုတ္တရာမထေရမြတ်ကြီးတော်မှပဲဒီဝါသနာဆိုတာကိုမပယ်စွန့်နိုင်ပါဘူး။ဘဝဘဝအဆက်ဆက်ကလေးကျက်ခဲ့တဲ့ဒီဝါသနာကိုမပယ်စွန့်နိုင်ဘူး။ကိလေသာကိုပဲပယ်နိုင်တာ။ဗုဒ္ဓမြတ်စွာကြတော့ကိလေသာကိုလည်းပဲပယ်နိုင်တယ်အဲ့ဒီဘဝဘဝကလေးကျက်ခဲ့တဲ့ဒီဝါသနာမကောင်းတဲ့ဝါသနာပေါ့အဲ့ဒီမကောင်းတဲ့ဝါသနာတွေကိုလည်းပဲအမြစ်ပါမကြံအကုန်လုံးပယ်တတ်နိုင်တယ်ဆိုတာဒါမြတ်စွာဘုရားတို့ရဲ့ထူးခြားချက်ဖြစ်ပါတယ်မြတ်စွာဘုရားမှာပဲရှိတဲ့ဂုံကြီးဖြစ်ပါတယ်ဝါသနာနဲ့တကဝ1500ကိလေသာကိုပယ်တတ်နိုင်တယ်အဲ့ဒီလိုပယ်တတ်နိုင်တဲ့အတွက်တက္ကလောကလုံးမှာအမြင့်မြတ်ဆုံးအထူးကြာလုံးဖြစ်တဲ့ပုဂ္ဂိုလ်ကြီးပဲလို့ဒီလိုသိရှိပြီးတော့ကြီးညိုကြရမှာဖြစ်ပါတယ်အဲ့ဒီလိုအထူးကြာဆုံးအမြင့်မြတ်ဆုံးဖြစ်တဲ့ပုဂ္ဂိုလ်ကြီးကဟောကြားတော်မူခဲ့တဲ့တရားတော်တွေအဲ့ဒီတရားတော်တွေကလည်းပဲအင်မတန်မှထူးကဲမြင့်မြတ်ပါတယ်တရားတော်တွေမှာသွဲခါတစတဲ့ဂုံတော်များနဲ့ပြည့်စုံပါတယ်မြတ်စွာဘုရားကတကယ်ကိုအလေးအမြတ်ထားပြီးတော့ဟောကြားတော်မူခဲ့တဲ့တရားတော်ပါပြီးစလွဲဒီလိုဟောကြားတော်မူတာမဟုတ်ပါဘူးအလေးအမြတ်ထားပြီးတော့
ဟောကြားတော်မူခဲ့တဲ့တရားတော်ဒီတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတော်တွေဟာလည်းပဲအင်မတန်မှထူးခြားတဲ့တရားတော်တွေဖြစ်တယ်တခြားရိုးရိုးသာမန်ပုဂ္ဂိုလ်တယောက်ကဝါဒအသည့်အဆန်းရယ်လို့တီထွင်ပြီးတော့ဟောခဲ့တဲ့တရားမိဂါမတ္တတရားမျိုးမဟုတ်ဘူးတကယ်တရားစစ်တရားမှန်ဖြစ်တယ်ဆိုတာဒီလိုလည်းပဲသိကြရမှာဖြစ်ပါတယ်ဒါကြောင့်အနေမိမိတို့ကိုယ်ွယ်စည်းကပ်နေတဲ့ဘုရားမြတ်စွာဘုရားယရနာဆိုတာအလောင်းတော်ဘဝကလေးကထူးခြားခဲ့တယ်တကယ်အမြင့်မြတ်ဆုံးပရဟိတသမားကြီးဖြစ်တယ်ဘုရားဖြစ်အောင်ကြိုးပမ်းအားထုတ်တဲ့အခါကြတော့လည်းပဲဆရာမရှိပဲနဲ့သိတဲ့သိတိုက်တဲ့တရားတွေကိုအကုန်အစင်သိမြင်တော်မူတယ်နောက်ဘုရားဖြစ်ပြီးတဲ့အခါကြတော့လည်းပဲဟိုအင်မတန်မှကြားရနာရခဲ့တဲ့အနတ္တဒေသနာဆိုတဲ့အဲ့ဒီဒေသနာကိုဟောကြားတော်မူခဲ့တယ်။ဒါကြောင့်မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့အနိစ္စဒုက္ခအနတ္တသဘာဝအမှန်တရားသစ္စာ၄ပါးတရားအဲ့ဒီလိုတရားတွေကိုဒုဒတွေကကြား ქვენ နာ ქვენ သိ ქვენ ကြင့်ကြံ ქვენ ရနေကြတာဖြစ်တယ်လို့ဒီလိုတွေးပြီးတော့ဗုဒ္ဓမြတ်စွာရဲ့ဂုံကြီးတော်တွေကိုလေးစားကြည်ညိုရရမှာဖြစ်ပါတယ်။အားလုံးလေးစားကြည်ညိုနိုင်ကြပါစေကုန်သတည်း။